面的那里一直在，一直在妈妈，那你家那么多的啥东西？那我们这说了的啥？我们在那不来这个，story 一直在，我们 don't 不在那里，反正打那个一直没，哎呀，那就往北不在那里。他们哎呀，这样那不要来这边，我好吃呢。说起码得，什么就往北，这下不要了，对吧？เออเรียกดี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 อ่ะกูแก student นี่ลงป่ะเนาะที่มาที่มาที่เลยอ่ะกูแก student นี่ยาวลงป่ะเนาะ fan rate อ่ะดิ application เนาะดิกูแก student นี่ตัว project ပြောอ่ะมั้ยเนี่ยပြောมั้ยဆိုရင်ตัวที่อ่ะ application scanner လို့ပါလို့ test ဒါပေမဲ့တို့อ่ะဒီมา legend လို့ရတယ်ဒီကအဆုံးပါတယ်ဗောဆုံးပါတော့ D1 ဆိုလို့ရှိရင်ကိုမရောပါတယ် location dot has dot location dot has လေးဟုတ်ပြီလား you are my has sign လို့ညင်ရင်ဆိုတဲ့ဟာမျိုးပေါ့အဲ့တော့ဒီမှာကျတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီကောင် address dom လို့ခေါ်တယ် address dom လို့ဘာလို့သူကနာမည်ပေးထားလဲဆိုရှင်းရှင်းလေးဒီ address မှာဖြစ်တဲ့သူက address dom လို့ခေါ်တာဒီမှာ you dom အိတ်ဆက်ဆက်ဆိုတာရှိတယ်လားဒီမှာအများကြီးရှိတယ်เนาะအိတ်ဆက်ဆက်တယ်လားအဲ့ကိုဘကိုဆက်လို့ပေါ့เนาะဒီမှာဒါဆို angular js လေးပါရင်မှာ angular base အိတ်ဆက်ဆက်လို့ပေါ့เนาะဟို event တော့ကိုဘကိုဆက်သွားတော့အများကြီးပဲသွားတယ်เนาะဒီကောင်တွေကပြောမယ်ဆိုရင်ဒါက DOM ထက် BOM လို့လည်းပြောလို့ရတယ် BOM ဆိုတော့ browser object model လို့လည်းပြောလို့ရတယ်ဒီကောင်တွေက browser မှာရှိတဲ့ဟာတွေပေါ့နော်ဥပမာဒီကောင်ကိုပြောရမယ်နော်ဒီကောင်ဆိုရင် location dot has assign တပါလေမသိဘူးမသိလို့ရှင်ကြည့်လို့ရတယ်အဲ့တော့ဒီမှာအရင်ဆုံးကြည့်လိုက်သူက assign လုပ်တဲ့ဟာဒီမှာ assign ကသူ့ဘာသူလုပ်နေတယ် document write ပဲထားလိုက်ပါdocument right အဲ့မှာကြည့်လိုက်တော့ဗာရေးထားတယ် location dot has window dot location ဆိုတော့ဒီဒီဟာကိုပြောတာနော် location dot hias ဆိုတာဒီကောင်ကိုပဲပြောချင်တာနော် has sign ကိုမြင်လို့ရှိရင်ဒီ location မှာ has sign ကိုမြင်လို့ရှိရင် set string 1ပြီးရင်ဒီအဲ့ဒါကိုဘယ်လိုထည့်လိုက်လဲပြီးလို့ထည့်လို့ထည့်လိုက်တယ်ပြီးလို့ဆိုတော့ video ပဲနိဘာဆိုတာသိရအဲ့တော့ထည့်လိုက်တယ်ပြီးရင်အဲ့ဒါကို output ပြန်ပြရတယ်ဆိုတော့ဒီမှာဆိုရင်ဒီမှာကြောက်ရတဲ့လောက်ကမှ out input ကမရေးထားဘူးဒီ code ကိုနားလည်မှရတော့မယ်အဲ့တော့ code ကပုံမှန်ရှိတယ် code ထဲမှာရှိတယ်ပြန်ကြည့်ရင်ပုံမှန်ကြည့်ရတယ်ဖြစ်မိတာ .dom တင်တာ inspect element နဲ့ကြည့်မှ browser မှာကြည့်မှမြင်ရတော့အဲ့တော့ dom ရှင်းတယ်အဲ့တော့ဘာလုပ်ရမလဲဆိုတော့ has sign နောက်က aaa လို့ရေးလိုက်ရင် aa ပြန်ပေါ်ရမှာမဟုတ်ဘူးလားပေါ်လာမနပေါ်မှာเนาะဒီမှာ AA လို့ရှာကြည့်တွေ့เนาะလုံးစတာမရောက်သေးလို့ပေါ့ညရေးထားတာ document dot write location document dot write ဟုတ်ပြီ IMD copy paste paste or error produ alert one or train ရှင်းရမယ်အဲ့တော့ location dot has ပါလဲမသိဘူးဘာလို့လဲ location dot location has ဒါကမကြည့်လိုက်ဒီလိုမျိုးဟာရမှာရှိတယ်เนาะတဲ့နေရာမှာရှာလို့ရတယ်ပြီးတော့ဒီဟာတွေကမှတ်ထားပါရမယ်ဒီလိုဟာ location dot has ကမှတ်ရဒီဒီဟာပဲယူပါဒီဒီနောက်ကဟာဝယ်ယူလာဒီမှာသူ့မှာရှိရ try ယူရဆက်ဒီနောက်ကဟာဝယ်ယူမှာ file perfect ဒါဒီ location ဒီအပေါ် location နောက်ကဟာဝယ်ယူလာဒီမှာဘာဖြစ်လို့မယူလာလဲဒီမှာဘာဖြစ်လို့မယူလာလဲအခုများလို့ရတယ်ဒီလိုတော့ဟာthe element location dot has a အဲ့ location dot has ဆိုတော့ဒီဒီကောင်ပြင်ပြောချင်တာเนาะဒီကောင်တွေ့ရင် तू ကဘာလို့မပြောထားလဲဆိုတော့ဒီကောင်တွေ့ရင် तू က
ဆိုပေးလို့ကို event event ဆိုတာကုတ် ATG လောက်တာပဲအဲ့ဒါသူပဲတဲ့အဲ့ location တော့ #set string ပြ1လို့ပါထွက်လို့ပြောမယ်ဆို set string ဆိုတာဒီနေရာမယူလို့ပြောတာအဲ့တော့ဒီ design လေးမပါတာတော့ဘူးအဲ့ကောင် event လုပ်မယ်ဆိုတော့ event location တော့ #set string 1Okay. What? I'm sorry. I'm not full. AAR function is not good. No, that's what you're doing. Even so, you know, even so, go easy to do it. Wow, no. And then AAA win it. And AAA, even so, go easy to do it. So, why do you know? You go, that's how you make. I love one. Get out of my little door. I love it. And that's when you let me know.ဖန်ဖုံးလို့လာလို့နော်ဒီတော့ hashtag ကြီးလာတယ်။ hashtag လို့နေလဲကြည့်လာနော်ဒီမှာစမ်ဘီယူတယ်နော်မပေါ်ဘောတော့ဒီလိုမျိုးတန်းမထည့်လို့လည်းဖြစ်ဖြစ်တော့ပိတ်ပြီးတော့ဒီနေရာမှာဒီထည့်တာတဲ့တော့ဒီနှိမ့်တဲ့ကောင်ကတော့ဒီလိုတန်းနှိမ့်ပါပဲလေတူကတော့ရှာတဲ့ကောင်ဟုတ်တယ်မလားရှာတဲ့ကောင်ဆိုပြန်ဆိုကက်ပြန်ပြီးတော့အဲ့တော့ DON သဘောပေါက် DON အဲ့တော့ရှင်းတယ်ကွာသိရ DON ကိုတကယ်ကောင်းမှုလုပ်ချင်ဒီလိုဟာတွေလက်ရှာဖို့မလိုဘူးလားတို့လေအဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ data တိကျပြောရရင်ဒီကောင်က input မဟုတ်ဘူးလားဒီကောင်ကြောင့် input ဖြစ်တာဒီကောင်ကြောင့်အလုပ်လုပ်ရအဲ့တော့ဒီကောင်ကိုဘာလို့ခေါ်လဲဒီဟာပဲထားပါတော့နော်ဒီဖြစ်ရကြောင့်ဆိုအလုပ်လုပ်ရတာဒီကိစ္စဖြစ်လာတယ်ဆိုတာနော်အဲ့တော့ notepad နဲ့ကြည့်ရအောင်မကြည့်လိုက်ဒီကောင်ကိုဒီဟာရှိလို့တို့ကဟက်ဆိုင်းရဲ့နောက်မှာ input ကိုထည့်လို့ရအဲ့ဒါကိုတို့ကအဲ့ input နဲ့ output ကိုဒီမှာတကယ်တည်းခေါ်တဲ့ဟောဝါရှိရင်တို့အသုံးများတာပေါ့နော် source လို့ခေါ်တယ် source ဒီကောင်ဟာ source ဒီကောင်ကိုဒီအလုပ်လုပ်ရခြင်းအကြောင်းရာဒီကောင်က sync လို့ခေါ်တယ်နာမည်ဒီကောင်ကိုပြောမှဆိုရင် execute လုပ်တဲ့အရာပေါ့ကွာ execute လုပ်တဲ့အရာကို sync လို့ခေါ်တယ်နော်ဒီမှာဒါက email ကိစ္စပြီးွား email ကိစ္စပြီးွားလို့ရှိရင်ဒီမှာအမှတ်ကဟာရှိသေးလေအဲ့ဝါလေ email မသုံးမဲနဲ့ just ပုံပြမယ်နော်အပြည့်ပေးလိုက်မယ်နော်အဲ့တော့ email ကိုမသုံးမဲနဲ့ဒီမှာဆိုဒီ assign လုပ်တဲ့ဟာ document တော့ write လို့ပါလို့လေပြန်ဆန်းလို့ရခုနကဟိုဘာဖြစ်နေလို့နော်အဲ့တော့ဒီရမှာဆိုတရားကြီးကြည့်လိုက်နော်ဒီကိစ္စတွေမှာတရားကြီးကြည့်လိုက် source အတူတူတွေယူရတလား duplication တော့ hash ကြောင့်မဖြစ်လားဒါမဲ့ output တွေ join နေအဆိုင်လုပ်တဲ့အခါမှာပေါင်နိုင်တဲ့ document right မပေါင်နိုင်ဘူး။ဒါပေမဲ့တစ်ခုမှတ်ထားရမှာနှစ်ခုလုံးရှိမှာပဲဖြစ်မှာ။အဲ့တော့ဒီကောင်ကရှာရတာတကယ်နဲ့ရှာဒီဟာကတော့ကောင်းကောင်းရှိရင်ဒီကောင်ကရှာရတာလွယ်တယ်။ဘာလို့လွယ်တယ်လဲဆိုတော့တို့ကဒီမှာဒီလိုမျိုးဒီမှာမှတ်ထားရှိရနော်ခဏလေးပြ။ဟုတ်ပြီလေ။အဲ့ဒီမှာဟုတ်ကြည့်။တို့ရှာမယ့်ဟာဒီမှာလည်းရှိပါလေ။ဟုတ်တယ်မလား။တို့ကစိုးတီကိုရှာမယ်ဟေးဆိုဘာတွေလဲရှာမယ်။ဒီမှာလည်းရှာရမယ် document တော့ UI လို့ location of have location of search location of has location of pass name အဲ့ဒီကောင်တွေကဘာဖြစ်နိုင်တယ်လဲဆိုတဲ့ဟာမျိုးတွေဒီမှာတက်လာနော်အဲ့ကောင်တွေကဘာတွေလဲခုနသိလေတူကစုတွေ input တွေလေအဲ့တော့ input ကဘာမှရှိနိုင်လဲ output က input ကတနည်းအားဖြင့်ရှာလို့ရဘာမှရှာမလဲဥမာဒါထားပါတော့ command ရ output က input ကစုကုမှာပဲရှာလို့မရဘူးလားရတယ်အဲ့တော့ tool လေးရေးထားလိုက်ရင်တော့ပူကောင်းတော့ပေါ့နော်ဆိုတော့အဲ့အမျိုးလေးသုံးတယ်အဲ့တော့ drone scanner တို့ပါလို့ပေါ်တယ်နေလား drone agent scanner တို့ပါလို့ပေါ်တယ်အဲ drone agent scanner တို့ပါလို့ရှိတယ်ဒီကောင်တွေဘာသုံးလဲဆိုတော့ရှင်းတယ်တခြားဟာတွေသုံးပြန်တော့မလို့သူ့ရည်ရွယ်ချက်ကတော့ဘာလဲဆိုတော့အဲ့ဒီ source နဲ့ sync ကိုလိုက်ရှာမှာဒီကောင်ကဒီဟာတွေသုံးလိုက်လို့ရှိရင်ဒီ source နဲ့ sync ကိုလိုက်ရှာလိုက်ဒါပေမဲ့ကိုကတော့သိရမှာပါဘူးသိရ Location of has ဆိုတာပါလေသိရမယ်။ဟော document right ဆိုရင်ပါလေ document right ကကျတော့ရှင်းတယ်ဒီရောက်ယူလိုက်နော်ဒီမှာအပြည့်ပြ document right ဒီ hash ကနောက်ကဟာယူနေတယ်ဆိုတော့တို့ကသိရ VVV document right က output ပဲပြထုတ်တာဟုတ်လား VVV ပြန်ပေါ်အဲ့တော့အဲ့အမျိုးကျတော့ခုနကလို allow one တန်းထည့်လို့ရတာဘာဖြစ်လို့လဲဟိုက even မလို့ကုတ်ကိုလို့လို့တာမလို့တက်နေပါလေလို့လားမလို့ပဲမယ်ဒီကောင်ကโอเค SRC equal to h on error equal to alert 1
Timarzala. E a un marra va bene, mamma mia. Bravo, Dali. Due angolo del due. Bella. Tobola. Tobo arabe. Non hai di non vuole, gu cabila. Perché vuole di vago male, di non ti devi. Ti vuole la via, ti aria varile. Sosdi, sosdi, ya quebia me di baga. Thanks. Piamo da in bo, da ga isi yulo defensi. Ehi, bombo di video, opo biare defensi. Di già abbiamo una opposizione di defensi. Da lì lo parlo, lo vedo, piamo, no? Assigno, assigno, ma lo da ledo. Assigno, vedo, tu puoi tamara. E con le piano lucine, opo tola di hisui. Isi da man, non come lo arriva, ne va. E ora opo per lo arriva, tola di hisui. Che lo arriva, di gonda che ne è, namale lo da, ne li, sai a cadere, no? Che ne è, namale lucine, ma vede. Ma lo so, di miniere, e ya, tu chiedi a nulla. Sì, ha, ha, JavaScript già un po' da lì. Sì, già un po' da lì. Oh, è roba fella. Ubi, non lo è, ma che ne so. Non da me, lui è diario, pari, non mi dico. È reale, mi è lì, la lei, già, no? E na HDMI, so, HDMI, na cui è già reale, sao, ora. Se non ti vuoi, già, era lì, ti ho, me? Sola. Allora, di ma si, di ha, lì, dico, ti ha, ti ha. Si, ha, lì, la, me, so. Di ha, lì, la, lì, già, ma, con la, lì, tu, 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 lì, Chiavi, da vedere, no? Però, per cui non hai più un video, no? Allora, dico ogni giorno, più un lo corre, lo più, ma address, mohode hai. Address, bit mohode, vale, so, di dime duro di un lo duro. Ma dico ogni cookie. Ive, cookie, ive, no? Cookie, sore hai, ma documento cookie, lo famiglia. Documento cookie, valonia. Ive, allora lo vedi, documento cookie, di mai, si, come tu, ma vedi, no? Cambio, di ogni giorno. Browser è object. Più o meno su BOM lo corre qua. Dice BOM, no? Dabbè, DOM neve pare, no? O non vogliamo tweetare. Io non ho DOM neve, ma browser object mode su BOM. Browser object mode su pari le, so. Andi lo nuovo location navigatore, poi BOM location, no? Dilla. Gioni, dilla. Gioni, allora le corre. Path name assigned, dilla. Dilla. BUM lo ricordo, no? Cookie lo varo ha, ti mando a cookie lo varo, video già unite, già unite. Ma più lo mi ha, non ma sai, no? Ma DUM lo più tonga di là di maro. Ma BUM ne già unite, lei me, so, ti ho mi piace. Però tu hai come no cookie lo varo unite, me, tu ti hai, ma più lei, no? Cucuna ha, yavi, no? Yavi, no? Tu vabbè, no? Tu non mi sei stato wiki, tu hai stato scannato, non mi sa di là, no? Yavi, lei, cookie lo varo unite, non mi dite, so come mai ci dai, tu hai. Sogne, sengo tu la in sciama. Però, scanna, ma non devo tagliare i gambe, sciare le documento cookie. Oh, ma cookie sono barribile. Sogo tu, in bobo tu, dico piano piano, la sua città, whatever. Però, dico piano piano, ma piano, la sua città, ma si chiama. Per bello, tu parlo della documento cookie. Ma dico, dammi di con palloni, le so, di cookie o te, e vi do parlo, tale, se non sono parlo, tale. Il lavoro è il lavoro. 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 Il lavoro è ไม่เอาบ่รู้กูมันบ่ฮู้ตาฮอดบ่ถ้าว่าอีดิถ้าอีดิอีสรุปอะสิบ่มีเอ้อบ่รู้เลยซอดอกุเมนต์อันดอกคุกกี้อีกเวดูกูบ่ขออะไซน์โนแล้วอะเลทวันถ้าบ่รู้ถ้าเป็นดอกุเมนต์ดอกคุกกี้เต็มบ่แล้วเก็บไว้ดิฮะอีอะเลทวันดิล่ะกูผิดเลย ถ้าเป็นอะไรวันบาร์เรอร์อะไรก็รู้แต่ไม่รู้ล่ะอะไรคุกกี้เต็มบูรู้ว่าเป็นยังไงครับที่มาเป็นอะไรอย่างนั้นเดี๋ยวเป็นอะไรอย่างเงี้ยดีเอโอบาร์เรอร์เลยอะไรเนี่ยเนาะที่กองบูที่กองที่หลังสุดที่การุณาเนาะที่กองเนี่ยเนาะที่กองบาร์เรอร์เลยมาที่เปล่าเลยอะไร เราลงลาเดี๋ยวเราลงอีกอ๋อแล้ว one
ဒီကောင်အောက်ပုတ်ပြန်ထုတ်နေတာပေါ့ပြောမှာစဉ်းဒီကူဒီ value အောက်ပုတ်ပြန်ထုတ်နေတာဆိုတော့ပြီးသွားရင်တော့ဖြစ်ပြီအောက်ပုတ်ထုတ်တာမှနှစ်ခါဒီမှာနှစ်ခါဟုတ်ဒီမှာတစ်ခါဒီမှာတစ်ခါဟုတ်ဟုတ်လားအဲ့ဒီလိုနီးနေနော် cookie ကိုတော့ဘယ်လိုလောက်ရမလဲဆိုတဲ့ဟာလေးကိုကတော့ထက်လိုက်ရတာဆိုတော့အဲ့တော့ GOM လို့ခေါ်တယ်နော်အဲ့ဒီအားကြီးနေရပေါ့ကိုကအားကြီးရှိတယ်နော်အဲ့တော့ is dom is that နေမကဘူးခုနကအားကြီးရှိတယ်အဲ့တော့ owner နဲ့ပြောရတဲ့ဟာရှိတယ်အဲ့ဒါလေးဒီမှာလည်းပြောပြမပြဒီမှာ RPO လေးကိုအတွေ့ရတာတို့လောက်ခါရှိဟုတ်ပါ relative path override လို့ခေါ်တယ်ဒီမှာတို့ယူထားတဲ့ဟာကတော့ဒီရက်တော့ဒါเนาะဒီကတို့ပြင်ပြထားရှိအဲ့ရဟာလေးဆက်နာကိုယ့်ဘက်ကိုဆက်ထားတာ relative path ဆိုတာကဒီ plan ကြောင်းနဲ့ပတ်သက်ပြီးပြဿနာကိုရှိတယ်ဒီ web မှာပေါ့เนาะ relative path ကိုသုံးထားလို့ရှိရင်ပြဿနာကိုရှိတယ်အဲ့ဒါဒီဟာကို override လုပ်လို့ရခဲ့ရင်ဆိုရဲရှိတယ်ဒါပေမဲ့ဒီမှာပြပြမယ်เนาะဒီမှာဘယ်လိုလဲဆိုတော့အရင်ဆုံးဒီဟာလေးကိုတို့လို့ဒီ define လေးကိုလို့เนาะ API ကိုဒီ file လေးကိုလို့လို့ဆိုတော့ဒီဟာလေးကိုဘာလို့လိုက်မလဲဆိုတော့ဒါလေးကိုဘာလို့လိုက်မလဲ clone လို့လိုက်မယ်เนาะ clone ဆိုတာဒီဟာကို download ဆက်လိုက်တာမသိလားဒီတော့ဒီနော်ဒီ SMB ဒီကျောင်းတွန်းလိုက်နော်ဒီဟာတွန်းလိုက်လို့ရှိရင်ဒီဟာပြပေးရပြုတ်ပြောက်ရအဲ့မှာဒါမှမဟုတ်ဒီနေ့တိုးနေပါဆိုလို့တင်တာတိုးနေပါဆိုလို့ထပ်တင်ပေးလိုက်တာဆိုတို့ရန်သာရှိလို့ဒီ host အဲ is a view နော် view ဟုတ်ပြီကွာ related part over right okay ခါရနော်ဒီလောက်ဟာရှိတယ် okay ကိုရေးထားနေမှာနဲ့ဒီမှာပလန်ကြောင့်နေလဲလွယ်သွားလားမသိဘူးချက်ပြင်လာအောင်ဒီ ఓ သောတော်များวะเนาะแม้จะตายเนาะดีเด็ดๆว่ะเนาะไปเนาะแล้วดีมา CS ก็ยีท่าละอะเช่นเนี่ยดีมายีท่าละ CS ก็เออนี่เนาะดีมายีท่าละ CS ก็ดีมาဆိုရင်ดีมา background อนี่หมดละอนี่ background นี่บาบลู background อนี่เลยสรอกดีมายีท่า CS ไปชื่อไอ้ CS ကိုလှမ်းချိန်ထားတာမဟုတ်ဘူးလားဒီมาကြည့်ละအမှန်တည်း style DCS ကိုပြောထား DCS ထဲမှာတို့ကဘာရေးထားလဲဆိုတော့background ဟာလေ red ဟောအနီအောင် background ကအနီဆိုတော့အဲ့ကြောင့်အနီအောင်ဖြစ်နေရမှာမဟုတ်ဘူးလားအဲ့လိုဖြစ်နေတဲ့ဟာကို relative path override ဆိုတော့ဘယ်လိုလဲဆိုတော့ဟောဒီလိုလဲလို့လဲကောဘာဖြစ်ပါလဲဒီအပေါ်ကအမဲကြီးယူသွားတယ်ဟဲ့လားဒီမှာကြည့်ကြည့်လိုက် node မှာသွားပြင်ကြည့်သိလိမ့်မယ်နော်အဲ့တော့ဒီဟာကိုဒီမှာခေါ်လိုက်ပုံမှန်တိုင်းလေတော့ဆိုတော့သူက drag locker တို့ pp ပြင်သူ access သူ css ကဲဟာတကူအနည်းဒီမှာရေးရတာအမဲမဟုတ်ဘူးလားအဲ့မှာစားတာဒီတချောင်းလဲထည့်လိုက်ကောမဖြစ်ပါဘူးလေအဲ့မှာကြည့်အဲဆိုလားဒီတချောင်းလဲထည့်လိုက်ကောစတိုင်လို့ css ကိုခင်ရသွားယူလေမှတ်လားဒီအောက်မှာလားစံတော့စီစက်ကဒီအောက်မှာလားတကယ်တော့မဟုတ်ဘူးဒီ RPO ပဲအောက်မှာမဟုတ်ဘူးလားအဲ့တော့ဒီကောင်က तू မတွေ့တော့ဘူးတိလားရှိရရှိရတိရောဒါပေမဲ့ तू မတွေ့လည်းမတွေ့ရော तू ဘာလို့ယူလဲအမဲအမဲဆိုဒီပုံမှာရေးထားတဲ့အမဲကိုဘာဖြစ်လဲယူလိုက်တာအဲ့လိုလည်းဖြစ်လည်းဖြစ်ပေါ့မဖြစ်သွားလဲဆိုတော့ relative path override အရင်တော့က i7 လို့ဘာလို့လုံမှာပေါ့နော်ဒီမှာတော့မရှိတော့ဘူးဒီမှာလည်း window က i11 ဖြစ်နေပြီဒါပေမဲ့ဒီဟာကိုသိစေချင်တာက HTML special character ထဲမှာဘာတွေပါလဲဆိုတော့တို့ပြောဦးတယ်မမိတာ angle လုတ်လိုက်တာလေဒီလိုလုတ်လိုက်လို့ရှိရင်လုံးဝလုတ်လို့မရတော့ဘူးဆိုတဲ့ဟာ။ဒါပေမဲ့အဲ့ဒါတသက်လုံးတော့မဟုတ်ဘူး။ဒီလိုမျိုး HTML special character ဆိုဒီဟာတွေ HTML special character ဒီဟာတွေဒီဟာတွေထဲမှာမပါတဲ့အရာတခုရှိတယ်။သူကဂွင်းတွေမပါဘူး။ဒီထဲမှာမပါလာတဲ့ဟာတွေเนาะ HTML special character တွေထဲမှာမပါလာတဲ့ထဲမှာဒီတွန့်ဝင်းတွေပါတယ်။
တော့ဝင်းနေအဲ့ထဲမှာပါလာလားဆိုတော့ပါလာအောင်တွေ့လာအဲ့တော့ဒီလိုမျိုးအနေထားမှာတွန်ဝင်းအောင်ကြတော့ကာမထားဘူးတို့ကတွန်ဝင်းကာမထားပြီမဟုတ်အဲ့ဒီမှာဆိုရင်ကြာတယ်ကြာတော့လုထားတဲ့အချိန်မှာဒီလိုတော့ override သွားဖြစ်တယ်ဟဲ့သူမရနိုင်ဘူးကြီးပဲရနိုင်တယ်ဒါပေမဲ့ browser ကတော့ကွာတယ်နော်ဘာဖြစ်လို့ဆိုတော့ဒီမှာကြည့်ကြည့်လိုက်ဒီမှာသူရှင်းပြထားတာလေးရှိတယ်နော်ဒီမှာဆိုလဲသူ့မှာ example လေးပါသူကလည်းဝင်ကြည့်လို့ရတယ်ဟိုဘယ်လိုလဲဆိုတော့သူဒီမှာကွာဒီမှာကြည့်လို့ဟာတယ် XZ expression alert open alert 1တို့ပါတော့ဒီကောင်းနေပါဖြစ်သွားပြီဒီကောင်းနေကလုံးမလုံးတော့ဘူးလုံးမလုံးတော့ဆိုတော့သူက i 7တို့ပါလို့မှာတော့ပြန်စမ်းတကယ်လို့ windows 7နေပါတင်ထားတယ်ဆိုရင်ဆက်လို့ရတယ် windows 7မှာအဲ့ဒီပါအိုင်8နဲ့ဆိုဒီကောင်ဆန်းလို့ရတယ်။ဒါကဒီမှာတော့အိုင်ကြီးကအိုင်ကြီးက11ဖြစ်နေပြီ။ဟို VM ထဲမှာလည်းမလုပ်တော့ဘူးနော်။အဲ့တော့ခုဘက်ကဆန်းကြည့်ရအိုင်ရအိုင်7လို့ပါလို့ Windows 7မှာဆန်းတယ်။အဲ့ဒါပဲတိတ်တာ။ဒီမှာတက်ကြည့်လိုက်ပါဒီမှာတော့ကြည့်လိုက်လို့ရှိရင်တွေ့လိမ့်မယ်။ browser version အမှ11ဖြစ်တယ်နော်။11ဆိုတော့မရဘူး။ဒီနေရာတွေမရတော့ဘူး။ဒါပေမဲ့ update တော့ရှိတယ်။အဲဒီကောင်တွေကြောက် CSS လေအဲ့ style ကိုလောက်တာဆိုတော့ CSS နဲ့ပတ်သက်တဲ့ style နဲ့ပတ်သက်တဲ့ဟာတွေကိုသွားလို့အာသွားရှာရမှာအဲ့တော့မှတ်မိသေးတာအဲ့ဒါဒီစုထားတဲ့ဟာမျိုးတွေရှိရတယ်ဒီမှာစုထားတဲ့အကောင့်တွေရှိရတော့ဒီမှာလာ vector CSS base injection base vector ဆိုတော့ဒီလိုမျိုးတွေပါသွားအသုံးတည့်ရတယ်လားဒီမှာ CSS ကိုဒီလိုမျိုးသုံးလို့ကိုကမရတော့ဘူးနော်ဒီမှာရေးတဲ့ Opera 8.0 လို့တက်လာဒီမှာ version တွေပဲပါတယ်ဒီမှာကြည့်လိုက်တလားနော်အဲ့ရည်မဟုတ်တဲ့ဟာဆိုတော့လုံးမလုံးတော့ဘူးဒီမှာ i 10မှာဒီရာသေးတူလားတို့ဒီမှာမရတော့ဘူးတူလားဒီ expression လေးခုနက expression တူလားအဲအဲ့မရတော့လို့ဒီမှာငါအခု let တက်ပြလို့ပေါ့မရတော့ဘူးဒါပေမဲ့ဒီဟောရဲ့သဘောတရားကိုသိစေချင်တာအဲ့ဒီမှာဆိုကြတဲ့ character သုံးလို့ဒါကာတဲ့နီးမှန်ပေမဲ့ဒီလိုမျိုးဆိုရင်ကာသေးလားမကောက်အဲ့ဒါအဲ့ဒါကြောင့်မလို့ isset ကတကယ်လေးလည်းအများကြီးပဲဆိုတော့နော်ဒီရာလေးစမ်းကြည့်လို့ရတယ်ကြလားဟုတ်ပါတော့အဲ့တော့ pet access ဆိုတာအဲ့လိုမျိုးပဲအဲဆက်တူလို့လို့တာကင်းလို့အဲ့လိုဒီဟာမျိုးတွေပေါ့ဟုတ်ပါဘူးအဲ့တော့ဒီရအောင်နော်ဒီရအောင်ပြောပြရမယ်ဆိုတော့တခြားကြမဟုတ်ဘူးသူ့မှာကောင်းတာရှိတယ်ဒီ pet access ဆိုတော့သူပြောချင်တဲ့ဒီလိုနေရာတွေမှာဒီ pet လမ်းကြောင်းမှာပလန်းကြောင်းဆိုဒီကနေစတယ်ကွာပတ်ဆိုတော့ဒီနေရာကိုပြောနေတာဒီလားဒီကောင်ပါလားဒီကောင် host လို့ခေါ်တယ် URL format เนาะအဲ့တော့ဒီကောင်ကိုပြောချင်တာဒီနေရာကိုသူကဒီနေရာမှာဖြစ်တဲ့အားလေးအဲ့ဒါအကုန်လုံးသူ resist လုပ်သွားတဲ့ဟာပဲပါတယ်เนาะအဲ့တော့ဒီမှာကြည့်လိုက်ရင်တတူလုတ်ပြတာချင်းဒါဆိုဒီမှာဒီဒါ set baby sub ကိုသုံးထားတာအဲ့ဒါဘာမှသိတာလဲဆိုတော့တို့ဟိုမှာနေ example 8လေပန်းပန်းတလက်ရဲ့ example 8မှာမှတ်မိသေးလားပလန်းကြောင်းမှာထည့်လိုက်တဲ့ဟာတွေကဒီထည့်ပြန်ဝင်တာတို့ပါအဲ့တော့ဒါတခြားကြောင့်ပြောတော့မဟုတ်ဘူးသူလုတ်သွားတဲ့ဟာလေးတခုကဒါတော့သဘောကျတာအဲဟိုကကြာရင်ကိုယ့်ဘက်ကိုစမ်းကြတယ်ဒီကောင်ကို GPAP လေးကို run ကြည့်လိုက် DPAP ကို run ကြည့်လိုက်လို့ရှင်ဘာပုံမလဲဆိုတော့ဒီမှာတွေ့လားပလန်းကြောင်းတွေကိုဒီမှာ server ဆိုတာ PAP ရဲ့ server global variable တွေကွာအဲ့ဒီကောင်တွေအကုန်လုံးကိုဘာလို့ကြည့်လိုက်လဲ။အော်ဘောထုတ်ကြည့်လိုက်တယ်။အော်ဘောထုတ်ကြည့်လိုက်တယ်ဆိုတာတခြားကြောင့်မဟုတ်ဘူးဒီမှာဒီဟာလေးကိုပြင်လို့ရတယ်။နော်ဒီဟာမျိုးလေးတို့ရေးလိုက်မယ်ကွာ။ညင်ဝအောင်အိမ်မာတွေပဲလုပ်မယ်။ခါပြီးတော့နော်။နော်ဒီဟာလေးကိုသူ့စီရကူးရလိုက်မယ်။ဘာကူးလို့ရအောင်မရအောင်စလိုက်။ကူးတော့ဟုတ်ဟုတ်ကဲ့။ဘာလဲဆိုတော့ဟုတ်အဲမစိမ့်လဲဆိုဒီ access set နဲ့ပါပဲသိလိုက်မယ်နော် access set နဲ့ပါပဲသိလိုက်မယ်ဒီကောင်ကပါလဲဆိုတော့ pet.php ဆောက်လဲနော်အဲ့တော့ဒီကောင်ကပလန်းချောင်းနေအဲ့သိကြတာ server value ပဲ php မှာရှိတဲ့ server value ပဲရှိအဲ့ default get to post တို့လိုမျိုးပဲနော်အဲ့တော့အဲ့ထဲမှာဘာတွေပါလဲဆိုတော့အကုန်လုံးကိုသူကသိအောင်လုပ်နေတယ်ကွာဟိုတခုချင်းစီထုံးမနေတော့အကုန်လုံးထုတ်အဲ့တော့အဲ့သဘောပဲနော်အဲ့တော့ php ကြီးလိုက်မယ်နော်ဒီကနေ့ပဲကြီးလိုက်မယ်အကိုတိပဲဒါသူတိပဲဒီဝိုင်းဆောက်နေတာတိပဲဆိုတာသူတိပဲပုံစံလေးသူကမြင်ကျင်လို့တိပဲပဲဆောက်နေသူမတိပဲကမဆောက်တော့ဘာလို့လဲတန်းပြီးတော့ထုတ်ဝဲထုတ်လိုက်တော့မှခုဘကူမြင်အောင်ကြည့်လိုက်တော့အချိန်ဒီနဲ့ save ဖြစ်သွားအောင်နော် for each ban ပါလေ server at server key server variable အကုန်လုံးဒီ for each ဆိုတာရှိသမျှအရာအလုံးထုတ်ချပြီဆိုဘာလို့ရလဲ
သုံးရတယ်လို့ပြောထားတယ်လေဟုတ်တယ်မဲ့အဲဆာဗာဒီအနေနဲ့ထုတ်ပြီးရင်ဆာဗာဘယ်လူကဆာဗာဘယ်လူအဲအစီရဗီကဆာဗာဘယ်ဆိုရနော်ဘယ်လူပြီးရလို့ရှိရင်ဒီဟာအကုန်လုံးထုတ်မယ်ဟုတ်လားအကုန်လုံးဘာလုပ်မလဲထုတ်မယ်အဲ့တော့ဒီမှာရေးလိုက်အကူဆာဗာဒီအကူဆာဗာဒီဘာလို့ဆာဗာကူပြင်ပြဖို့လို့ဘာလို့ပြင်ပြနေတာလဲဆိုတော့အဲဘယ်ဆာဗာကီးကဘယ်လိုဥပမာတော့မြင်လဲအဲ့ဒါကိုတို့ကဘာလို့ရှင်းတာလဲသိကျင်တာလေအဲဆာဗာကီးကိုရေးပြီးတော့တို့ကစပေးလေးချအဲဒီလိုလေးလောက်လိုက်ဒီကောင်ကဘာဖြစ်တယ်ဆိုညားလေးနဲ့တော့ပြမယ်ဟုတ်လားပြပြီးတော့ဘာဖြစ်လဲပြီးရင်ဆာဗာကီးအေးတဲ့ကနေဘယ်လူကိုဆာဗာဘယ်လူတွေအကုန်လုံးဘာလို့လဲထုတ်လိုက်မယ်ဆာဗာပရတီဝေးပဲအဓိကပါเนาะအဲ့တော့ဒီချိန်မှာဆာဗာပါတော့အဲ့တော့အကုန်လုံးထုတ်ပြထုတ်ပြီးရင် break လုပ်လိုက်မယ်နော် break ဘာလို့ဆိုတော့တချောင်းဆင်းပါရမယ်လေမဟုတ်ရင်ကြည့်လို့အဖြစ်ပြပါဒီအဲ့တော့ဒီကောင်လေးကို run ကြည့်လိုက်မယ်ဒီလိုအဲ့တော့ဒီမှာ exercise တွေက property and မှာခေါ်လာတာအဲ့တော့ဒီက server key ဒီ server key ကို output ထုတ်တော့ဒါထွက်တယ်ရှင်း output ကနော်တူလို့မတည်ပဲနဲ့ဆိုတော့ဟိုဘက်ဒီဘက်ကြာကြာထွက်လိမ့်မယ်နော်ဒါတော့တို့ကအမြင်ပဲလေအဲ့ဒါကြီးမြင်နေချင်တော့အဲ့တော့သူပြလိုက်တော့ရှင်းသွားတာပဲဘယ်အကောင့်တွေကလို့လို့လို့ဆိုဒီပတ်လန်းချောင်းကို control လုပ်ချင်တာမလားအဲ့တော့သူကဘယ်လိုစမ်းလဲပတ် b ပတ်ရောအဲ့တော့ b ဆိုတော့ဘိုးလောက်တာလေအဲ့ရှင်းရှင်းလေးပဲလीဘိုးဖြစ်နေတဲ့ကောင်တွေကအလုပ်လုပ်တာမဟုတ်ဘူးလားဒီကောင်လမ်းကြည့်တယ်ဘိုးဖြစ်နေတော့ဟဲ့ဒီမှာအဲ့ဒီကောင်တွေကိုတုံးထားရင် exercise မပေါက်ဘူးလားအဲ့ကောင်တွေသုံးပြီး output ပြထားခဲ့ရင်မဖြစ်ဘူး is the ပေါက်ပြီလေ input output အဲ့တော့သူ reset လုပ်သွားတာချင်းရယ်သူလုပ်သွားမှ loop back play တော့ကုန်ဖတ်လာကုန်ဖတ်လာတော့ဒီထဲမှာဒီလိုထည့်ကြည့်လိုက်ဒီမှာအလုပ်လုပ်တဲ့ကောင်ကဖြစ်နေတယ် pet info ဟုတ်လားဟိုဒီကောင်တွေလုပ်လို့လားမလုပ်ဘူးဒါပေမဲ့ဟောတခြား browser ဆိုရင်ဟောရှိဘူးလားသူရနော်ဒါဘာလို့လိုက်အောင်မလဲအဲသူဒီဘက်အင်းဆိုရဒီလိုပဲဖြစ်တယ်အဲ့တော့ဒါပေမဲ့ကြည့်လို့ n e e e i but သိအဲ့ဒါပါအဲ့တော့ထပ်ဖန်းကြည့်ရသေးတယ်အဲ့ဟဲ့အဲ့ဆောင်းဝါတွေ့လားဒီမှာဒီကောင်တွေဆောင်းတယ်လားဒီပါလေဟောဖြစ်ဘူးအဲ rn i equal to အဲ့လိုမျိုးကြီးလိုက်ဆန်းရတာသူဆန်းသွားတဲ့သဘောတော့အဲ့သဘောဒီအဲ့လေးတည်တည်လားဟုတ်ကဲ့သူဆန်းသွားဒီကောင်တွေကအလုပ်လုပ်တယ်ဒီကောင်တွေကပေါ်တော့ပေါ်တော့ဒါပေမဲ့မပေါ်ဘူးဟိုကောင်တွေမှာတော့မပေါ်ဘူးဒီမှာဆိုရင် angle တွေလုပ်တယ် web browser မှာမလုပ်ဘူးအဲ့ကိုလိုက်ဆန်းသွားအဲ့ဒါကိုတရားရှင်းပြထားတာနော်ဒီ pet age ဆိုတော့အဲ့ဒီဟာလေးလေးလာလို့ရှိရင်ကောင်းပါလို့အဲအဲ့လိုလေးလာတယ်နော် file upload တင်တယ် input နဲ့ output နှစ်မျိုးပဲလိုတဲ့အရာပါလေအကုန်လိုက်ကြည့် is the point ဒါနော်အဲ့တော့ဒီနေ့ဒီမှာရေးမယ်နော်ဒါတော့ခုပေါ့ကိုဆက်လုပ်အောင်ပါလေနော်